မကလည်းရှင်ရဲ့အသက်ထွက်တဲ့ဒီဇိုင်းလေးတွေထဲမှာဘယ်ပုံလေးကိုကြိုက်လဲ comment မှာရေးခဲ့ပြီးတော့အသေးလေးပေး share လေးလုပ်ပြီးတော့လက်ဆောင်ယူသွားကြအောင်နော်ပုံမှန်ဆိုရင်မကလည်းရှင်မှာ site ကြီးတွေပဲရတတ်ပေမဲ့ဒီတစ်ခေါက်မှာတော့အခုအပဲဝတ်ထားတဲ့ one set design လေးကို site ဒီသမားတွေပါဝတ်လို့ရတယ်ရင်36 site လေးကိုထုတ်ထားပေးပါတယ်အေးလေးချီအေးလေးကိုမှဝါတဲ့သူတွေကိုလည်းဘိုက်ပုံမှန်မသိတာစီပဲနဲ့အသက်ရှူချအောင်လို့အောက်နာကကဝဲဝဲလေးချုပ်ထားပေးပြီးတော့ရင်ဘက်ကဖဲကြိုးလေးတွေကိုလည်းစမ်းသစ်သွားအောင်လို့ဇာလေးတွေနဲ့တုံးပေးထားတဲ့အပြင်ကိုအတွင်းအင်ကြီးရဲ့ရှာလေးကိုလည်းမြများလေးခံထားပြီးရဆိုရင်ဘက်လည်းဟမနေတော့ပါဘူးလက်ကိုလည်းလက်ဖောင်းအစည်းလေးကိုမှနှစ်ထပ်ပုံစံလေးလှုပ်ထားပေးရဖြစ်တဲ့အတွက်လုံးဖောင်းလေးနဲ့တစ်မျိုးလေးစမ်းပြီးချစ်စရာကောင်းနေစေပါတယ်ရင်36 site လေးကိုတော့တောင်လိုက်အစင်းလေးလှုပ်ပေးထားပြီးတော့အပဲရိုးအတွက်4650ကိုတော့ကန်လန့်ဖြတ်စင်းလေးလှုပ်ပေးထားပါတယ်အယောင်လေးတွေအနေနဲ့မိုင်းလိုရောင်လေးရှိမယ်အပဲဝတ်ထားလို့အသားရောင်လေးရှိမယ်ဖြူရောင်လေးနဲ့တွဲဝတ်ဖို့ကြတော့ဘောင်မီအယောင်4ရောင်ရှိပါမယ်အင်းလေးချီနဲ့မီယာသားဘောင်မီ1ဆက်ကလေးရဲ့ဈေးနှုန်းလေးကရင်36 site ကိုမှလေး2000ပဲရှိတယ်အပဲဝတ်ထားတဲ့46 site လေးကတော့29000ရင်50 site လေးကတော့28000ဖြစ်ပါတယ်စကက်လေးကိုမှမျောနေကြတယ်ကိုမမတွေအတွက်ကိုဒီတစ်ခေါက်မှာတော့ LV1 ဆက်ကလေးကိုစကက်အရှည်လေးနဲ့ထုတ်ထားပေးပါတယ်သူရဲ့1ဆက်ပုံစံလေးကရိုးရိုးရှင်းရှင်းပေါ့ပါလုံခြုံလေးပေါ့နော်အင်ကြီးလေးကိုအထဲဝတ်မယ်ဆိုလို့ရှင်လည်းရတယ်လို့မျိုးထုတ်ပြီးတော့မှဝတ်မယ်ဆိုရင်လည်းလှတယ်သူရဲ့ level ပုံစံလေးကပုတ်ပွားစီးထားတဲ့ပုံစံမျိုးလေးပေါ့နော်အဲ့ဒါမှဖဲချိုးလေးထက်ချီပြီးတော့ဝတ်မယ်ဆိုရင်လည်းရတယ်အပဲကတော့ဒီလိုလေးချပြီးတော့ဝတ်ရတာပိုကြိုက်တယ်ပေါ့နော်သူရဲ့စကက်အောက်နားလေးမှာဆိုလို့ရှင်လည်းအကွဲသေးလေးလုပ်ပေးထားပါသေးတယ်1ဆက်လေးရဲ့ဈေးနှုန်းကအပဲဝတ်ထားတဲ့46 site လေးက2500 50 site လေးက26000ဖြစ်ပါတယ်ရွေးချယ်စရာအယောင်လိုင်းလေးကတော့6ရောင်ရပါတယ်ဒီမီယာရေဆိုကောင်းဝင်လေးဝတ်ကြည့်ပြီးသွားတာနဲ့လုံးဝမချွတ်ချင်မဲ့တရဇက်ဝတ်ချင်နေမယ်ဆိုတာလုံးဝအာမခံတယ်ပဲကတော့အတူကြိုက်တဲ့သူမို့လို့လားမသိဘူးဒီကောင်းဝင်ဝတ်လိုက်တဲ့အချိန်မှာဆိုရင်လေလွတ်လပ်ပေါ့ပါပြီးလေပေါ်မှာလွတ်နေတဲ့ feeling မျိုးကိုခံစားရတာကွာတိလားသူရဲ့နောက်ကျော်ဒီဇိုင်းလေးကလည်းကြိုးချီလေးနဲ့ adjust လုပ်လို့ရတယ်ပေါ့နော်ရင်မ height တာတွေပါမကြိုက်ဘူးဆိုလို့ရှင်ကြိုးလေးတင်းလေးချီပြီးဝတ်လို့ရပါတယ်မီယာရေဆိုကောင်းဝင်လေးမှာရွေးချယ်စရာအယောင်က6ရောင်ရှိပြီးတော့အပဲဝတ်ထားတဲ့46 site လေးက18000 50 site လေးက19000ဖြစ်ပါတယ်အပဲပြောရမရောရင်ဝတ်ကြည့်လိုက်ကြိုက်သွားစီရမယ်ခနာကိုပိန်ဝါအသက်ကြီးငယ်ဝတ်လို့လိုက်တဲ့ BKK ချီပါ1ဆက်ကလေးကရိုးရှင်းနဲ့လုံခြုံနဲ့ပေါ့ပါတယ်စမ်းသက်သူ့ရဲ့ခါနာကကြိုးချီလေးမှဆိုရင်လဲဂွင်းကလေးနဲ့တသက်ရကလေးလှုပ်ပေးထားတာပေါ့နော်ဘာမှမဆိုရင်လဲပါးမှာကြောက်တဲ့ကိုမမတွေအတွက်ကိုပေါင်သားလောက်အထီကိုနှစ်ထပ်အတီချုပ်ပေးထားပါတယ်ဒီ BKK ချီပါ1ဆက်ကလေးကလေအသားအရန်ကောင်းယုံနေမကောက်နော်အယောင်လိုင်းက12ရောင်တောင်မှရှိပြီးတော့မှအယောင်လိုင်းအကုန်လုံးကလည်းအရန်လှပါတယ်ဒီ BKK ချီပါ1ဆက်လေးရဲ့ဈေးနှုန်းကမမ collection ရဲ့ပိုင်ရှင်မမဝတ်ထားတဲ့36 site လေးက2300အပဲဝတ်ထားတဲ့46 site လေးက3100နဲ့50 site လေးကတော့3200ဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာဝတ်သွားတာလေးတွေကိုသဘောကျရဆိုရင်မမ collection ရဲ့ Facebook page မမ X up to date collection TikTok account Viber နံပါတ်လေးတွေကနေပြီးတော့ဆက်သွယ်မှနိုင်ပါတယ်ရှင်